ပါရှင်ဒီဘက်တွင်းကထူးခြားတဲ့မူကင်းဖြစ်စဉ်တွေကိုစတင်တင်ဆက်ပေးမှာဖြစ်ပါတယ်ဈေးလေကောင်မှာခေါင်းဖြတ်ထားတဲ့အလောင်းနှလောင်းတွေ့ရှိခဲ့ရတဲ့အကြောင်းကိုဦးဆုံးပြောပြပေးခြင်းပါတယ်အခုတစ်ပတ်ထဲဖြစ်ပွားခဲ့တဲ့မူကင်းသတင်းတွေကပထမဆုံးအနေနဲ့ရခိုင်ပြည်နယ်မြေပုံမြို့ကဈေးလေလမ်းမှာခေါင်းဖြတ်အသက်ခံရသူနှစ်ဦးရဲ့အလောင်းကိုတွေ့ရှိခဲ့ရတဲ့အကြောင်းကိုပြောပြပေးခြင်းပါတယ်မြေပုံမြို့နယ်ကမ်းထောင်ကြီးမြို့နယ်ကဈေးလေလမ်းမှာကောင်းဖြတ်အသက်ခံထားရတဲ့အမျိုးသားနှစ်ဦးရဲ့အလောင်းကိုတွေ့ရှိခဲ့ရတာလည်းဖြစ်ပါတယ်။သေဆုံးသူတဦးဟာကမ်းထောင်ကြီးကဖြစ်ပြီးနောက်တဦးကတော့တဲကမ်းထောင်ကဖြစ်ကအသက်အရွယ်အဖြစ်တော့40ဝန်းကျင်အရွယ်လေးဆိုပြီးတော့ကမ်းထောင်ကြီးနိုင်ကုညင်မှုအသိဥက္ကဋ္ဌကပြောပါတယ်။ဒါအပြင်နှစ်ဦးစလုံးဟာကြာပန်းလောက်ကိုင်စားတောက်နေကြတဲ့သူတွေဖြစ်ကြောင်းလည်းသိရပါတယ်။လူမှုကွန်ရက် Facebook စာမျက်နှာမှာတက်လာတဲ့ပုံတွေထဲမှာအမျိုးသားနှစ်ဦးစလုံးရဲ့ခေါင်းတွေအဖြတ်ခံရပြီးခေါင်းတွေကိုရင်ဘတ်ပေါ်စိုက်တင်ထားတာကိုလည်းတွေ့ရပါတယ်။ဒါအပြင်တဦးရဲ့ဝမ်းပိုက်မှာလည်းဓာတ်အတူတစ်ချောင်းထိုးစိုက်ထားပါသေးတယ်။ဒေသခံတွေရဲ့ပြောပြချက်အရအခုသေဆုံးသွားတဲ့သူ၂ယောက်ဟာအရက်သေးစားတောက်စားတတ်တယ်။အလုပ်လည်းမမေ့ရရမရှိဘူး။တောက်စားလာရင်လည်းနည်းနည်းရမ်းကားတတ်တယ်။အဲဒါကြောင့်ပုံကိုရေးအချင်းချင်းဖြစ်တယ်ဆိုပြီးတော့သုံးသပ်လို့ရတယ်။ဘယ်နိုင်ငံရေးပရောဂမမပါနိုင်ပါဘူးဆိုပြီးမြေပုံမဲဆန္ဒနယ်ရဲ့လွတ်တော်ကိုယ်စားလှယ်ဖြစ်ပြီးရခိုင်လွတ်တော်ဒုဥက္ကဋ္ဌလည်းဖြစ်သူဦးမြတန်းကပြောပါတယ်။ဒါပေမဲ့ဒီဖြစ်စဉ်ကြောင့်ဒေသခံတွေဟာစိုးရင်ထိတ်လန့်မှုတွေဖြစ်ပွားနေတယ်လို့လည်းမြို့ကန်အချို့ကပြောပါသေးတယ်။ဒီလူတက်မှုဟာအခြားနေရာတစ်ခုမှာတက်ပြီးလူအများမြင်နိုင်တဲ့ဈေးလေကောင်မှာလာထားတာဖြစ်နိုင်တယ်လို့လည်းကမ်းထောင်ကြီးနာယီကုညင်မှုအသိဥက္ကဋ္ဌကသုံးသပ်ထားပါတယ်။လက်ရှိမှာတော့ဒီအမှုကိုရဲဟာစစ်ဆင်နေသေးပါကမ်းထောင်ကြီးမြို့ဟာဆိုရင်တော့မြေပုံမြို့နယ်ထဲမှာပဲရှိပြီးအမ်းမြို့နယ်ခုနှစ်မိုင်လောက်ပဲဝေးတာဖြစ်ပါတယ်ကြီးမနိုင်မှာတော့ဓာတ်ထုတ်မှုဖြစ်ပွားပြီးတော့တဦးသေဆုံးခဲ့ပါတယ်အမျိုးသားနှစ်ဦးပခုံးချင်းတိုက်မိရာကစကားများရန်ဖြစ်တာကိုဝင်ပြီးတော့ဖြန့်ပြေးပေးတဲ့အမျိုးသားဓာတ်ထုတ်ခံရပြီးတော့သေဆုံးသွားတဲ့ဖြစ်ရပ်တစ်ခုဒီတစ်ပတ်ထဲမှာဖြစ်ခဲ့ပါတယ်ကြီးမနိုင်မြို့နယ်ဘိုးစံပြ58မှာဖြစ်ခဲ့တာပါအောင်စင်ဦးနဲ့တိမ်သန်းဆိုသူအမျိုးသားနှစ်ဦးဟာဈေးအထွက်ကမ်းနားလန်အတိုင်းလမ်းလျှောက်လာတဲ့အချိန်မိသက်စခန်းရှိအယောက်မျက်နှာချင်းဆိုင်ကနေလျှောက်လာတဲ့အမျိုးသားတဦးနဲ့အောင်စင်ဦးတို့ပခုံးချင်းတိုက်မိတာပါဒီလိုမျိုးတိုက်မိရာကအောင်စင်ဦးနဲ့အဲ့ဒီအမျိုးသားတို့ဟာစကားများတာကိုတိမ်သန်းကဝင်ပြီးတော့ဖြန့်ပြေးပေးခဲ့တယ်လို့သိရပါတယ်အဲ့ဒီမှာဝင်ဖြန့်ပြေးပေးတဲ့တိမ်သန်းကိုအောင်စင်ဦးနဲ့အချင်းများတဲ့အမျိုးသားဟာဓားနဲ့ထိုးခဲ့တာပါဓာတ်ထုတ်ခံရတဲ့တိမ်သန်းကိုရန်ကုန်စေယုံကြီးကိုပို့ဆောင်ကုသပေးခဲ့ပေမဲ့လည်းရရှိတဲ့ဒဏ်ရာတွေနဲ့ဆုံးမသွားခဲ့ပါတယ်။ဓာတ်နဲ့ထိုးတဲ့အမျိုးသားဟာထွက်ပြေးတိမ်းရှောင်နေလို့အခင်းဖြစ်ပြီးနှစ်ရက်အထိရဲတပ်ဖွဲ့ဟာစုံစမ်းရှာဖွေနေကြောင်းသိရပါတယ်။နောက်ဆုံးအနေနဲ့ကတော့ဆိုင်ကယ်အစီး20နီးပါးကိုတကူတော်ခိုးယူခဲ့သူအမျိုးသားကိုလှိုင်းတရမှာဖမ်းမိခဲ့တဲ့အကြောင်းတင်ဆက်ပေးခြင်းပါတယ်။သုံးလအတွင်းမှာဆိုင်ကယ်အစီး20နီးပါးကိုခိုးယူခဲ့သူကိုမိပြီဆိုပြီးရန်ကုန်တိုင်းရဲတပ်ဖွဲ့ဟာဒီတစ်ပတ်ထဲမှာသတင်းထုတ်ပြန်ပါတယ်။အဲ့ဒီအမျိုးသားဟာပြီးခဲ့တဲ့ဂျွန်လနဲ့ဩဂတ်လတွေအတွင်းမှာလှိုင်းသာယာမြို့နယ်နဲ့ထန်းတပင်မြို့နယ်အတွင်းကဆိုင်ကယ်တွေကိုခိုးယူခဲ့တာပါ။ဒီလိုမျိုးတကူတော်ခိုးယူခဲ့တဲ့သူကိုရဲတပ်ဖွဲ့ဟာသတင်းအရစောင့်ဖမ်းခဲ့တာလို့လည်းသိရပါတယ်။ဖမ်းမိပြီးတဲ့နောက်အသေးစိတ်စစ်ဆေးရမှာတော့နောက်ဆက်တွဲခိုးမှုတွေကိုပါဖော်ထုတ်နိုင်ခဲ့တာပါ။လက်ရှိအချိန်မှာတော့သက်ဆိုင်ရာဆိုင်ကယ်တွေကိုပြန်လည်တင်ဆက်ထားပြီးဖြစ်ပြီးတော့ဆိုင်ကယ်ပျောက်ဆုံးမှုရှိတဲ့ပိုင်ရှင်တွေအနေနဲ့သက်ဆိုင်ရာရဲစခန်းကိုဆက်သွယ်မေးမြန်းနိုင်ကြောင်းရန်ကုန်တိုင်းရဲတပ်ဖွဲ့ကဆိုထားပါတယ်။တပတ်အတွင်းကမူကင်းဖြစ်စဉ်တွေကိုတင်ဆက်ပေးနေတဲ့ Crime Reporter အစီအစဉ်ကတော့အပတ်စဉ်စနေနေ့တိုင်းမှာတင်ဆက်ပေးနေတာပါ။တစ်ပတ်အတွင်းမှာဖြစ်ပွားထားတဲ့မူကင်းတွေအကုန်လုံးကိုအသေးစိတ်တစ်စုတစ်စီရဲ့တင်ဆက်ပေးတာကတော့ Crime Corner အစီအစဉ်မှာအပတ်စဉ်စနေနေ့ရက်မိုးလွဲပိုင်းမှာတင်ဆက်ပေးနေရဖြစ်တဲ့အတွက်ကြောင့် 7day TV page ကို subscribe လုပ်ထားဖို့မမေ့နဲ့နော်